အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာလင်းညွန်တာပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောပြပေးမယ့်အကြောင်းအရာကလူတိုင်းမှာကြုံတွေ့ရတဲ့အခက်အခဲတစ်ခုပါပဲအဲ့ဒါပါလဲဆိုမိရှိပေါ့ပတ်စံတော့ဝင်နေဒါပေမဲ့ပတ်စံကအထက်များတယ်ခက်များတဲ့အခါကျတော့ဥမာထားပါတော့ဒီနေ့၁၀သိန်းဝင်နေမနက်ပိုင်းကျတော့၈သိန်းလောက်ပြန်ထွက်နေပြီတစ်ထဲမှာ၂သိန်းလောက်ပဲကျန်နေဒီလိုမျိုးလေးတွေပေါ့ဟိုအထက်များတယ်ပေါ့နော်အဲ့တော့အထွန်များတဲ့ဟာကိုအထွန်နှဲအောင်လုပ်လို့ရလားငွေထွန်နှဲအောင်လုပ်လို့ရလားငွေမြင်အောင်လုပ်လို့ရလားဆိုတဲ့ရရားလေးကျွန်တော်ပြောပြပေးပါဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ဆရာကြီးမသိခါကသူ့ရဲ့ရရားလေးမျိုးရှိတယ်အဲ့ဒါပါလဲဆိုတော့ကျူပကန်လေးပေါ့နော်ကျူပကန်ပြူလေးအဲ့ဒီပုံမှာငါးတက်တာပူပေါ့နော်ငါးတက်တာပူလေးကိုတင်ပေးတင်ပြီးစားငါးတက်တာလေးပုံမှာဖျောင်းနိုင်အစိမ့်တိုင်းတင်ပြီးဆိုတာနဲ့ဒီဆူတောင်းပေါ့နော်ဆူတောင်းဆိုတာကဲဒီနေ့ဟိုငွေမြဲပါစေငွေအစင်ပြေပါစေဆိုပြီးတော့ဒီလိုဆူတောင်းနေဆိုရင်လည်းငွေမြဲစေတယ်ဆိုပြီးတော့လည်းအဆူဆရှိခဲ့ပါတယ်။ဒါမျိုးတွေကိုလည်းလောက်ဆောင်ပေးသင့်ပါတယ်။နောက်တစ်ခါကျတော့ပါလဲဆိုတော့နောက်ရရတစ်မျိုးကကျတော့မိမိရဲ့ဒီပတ်စံ။ဟာကမိမိကလာကုန်မှာပတ်စံနေဝင်လာတယ်။ချိုးကြတော့လာကုန်မှာမဟုတ်ဘူး။ရက်နေနဲ့ရတာမျိုးရှိတယ်။ချိုးကြတော့လည်းသူ့ရဲ့ဒီ share တွေနဲ့ရတာမျိုးတွေရှိတယ်။တယောက်တစ်ယောက်ကရပုံညာနေကြတော့မတူဘူး။အဲ့တော့အဲ့လိုမတူတဲ့ဟာကိုဟိုဘယ်လိုရအောင်ဘယ်လိုအစီအရာလုပ်မလဲဆိုတာပိုင်ုံပြောပြမယ်ဆိုရင်တော့ငွေဖလားပါနော်ငွေဖလားတစ်ခုပဲပါငွေဖလားတစ်ခုကိုမိမိရဲ့အစီအရာတွေမိမိရဲ့အိမ်တွေမှာမိမိရဲ့အစီအရာတွေနေရာအစီအရာတွေခုံတစ်ခုခုဒါပေမဲ့သူ့ပြက်ကိုတီးခြားတီးတန့်ခုံလေးတစ်ခုတော့စီစီပေးထားလို့လိုပါတယ်ဟိုခတ်ပါနော်ခတ်မြင့်မြင့်တဲ့နေရာပြင်ပေးထားဘုရားရှင်လိုမျိုးတော့မဟုတ်ပဲနဲ့ဘုရားရှင်ရဲ့ဘေးပန်းဝန်ချင်းမှာရှိတဲ့နေရာမှာခုံလေးတစ်ခုပေါ်မှာတင်ထားတာပဲဖြစ်ဖြစ်ဒီလိုမျိုးလေးတွေလုပ်ပေးပါဒါပေမဲ့အဲ့ငွေဖလားကိုတော့ပြုတ်တော့မကြစေနဲ့ပေါ့နော်ပြုတ်ကြတယ်ဆိုတော့စီစီပေးဦးပါနော်အဲ့ထဲမှာမိမိရဲ့ပတ်စံဒီကိုထည့်မယ်။ဆိုတော့အပတ်စံဒီဘယ်လိုထည့်မလဲဆိုတော့မိဝင်လာတဲ့ပတ်စံမိမိဒီမူငွေက9သိန်းဝင်လာတော့9သိန်းအိုက်ထဲကိုထည့်မယ်။နော်။ချုပ်သူတွေကကြတော့ဘယ်လိုပေါ့လဲ။ပတ်စံကအဲ့လိုဝေသားအနေနဲ့ဝင်လာပဲနဲ့ခေပေးလို့ဝေပေးလို့အဲ့လိုမျိုးပေါ့နော်။ဒီပေးမှတ်နေတဲ့ဝင်လာမျိုးလည်းရှိတတ်တယ်။အဲ့လိုဟာမျိုးဆိုရင်မလုပ်တာလဲဆိုမိမိရဲ့အိမ်မှာရှိနေတဲ့ပတ်စံပေါ့နော်။ပတ်စံတွေအားလုံးအဲ့ဖလားတွေကိုထည့်မယ်။ထည့်ပြီးခါနဲ့မိမိရဲ့အခဏကဝင်ထားတဲ့ဒီအကောင့်ပေါ့နော်။အကောင့်ကိုဖွင့်ပြီးတော့တင်ထားမယ်။မိရပတ်စံတော့ပေါ်ပလေးစီပေါ့နော်။အဲဒါတင်ပြီးပြီဆိုတာနဲ့အဲ့ဒီဖလားပေါ့။အဲ့ဒီဖလားကိုခိုင်မယ်။ခိုင်ပြီးတဲ့အခါမှာကဲပတ်စံလေးတွေရဲ့နော်။ပတ်စံလေးတွေရဲ့ငွေလေးတွေရဲ့နေတို့အတွက်ကိုငါဒီမှာရည်ရွယ်ပြီးတော့ငွေဖလားထဲမှာငွေအိမ်ထဲမှာမင်းတို့ကိုဟိုအိမ်လေးစောက်ပေးထားပါတယ်။အိမ်လေးလုပ်ပေးထားပါတယ်။ဒီညမှာနေပါ။ဒီညမှာပျော်ပါ။ငါနဲ့အတူတူငွေလေးတွေရဲ့ငါတွေတူပျော်ပါ။ငါတွေတူအစင်ပြောင်းနေကြရအောင်ဆိုပြီးတော့ဒီမိမိကဒီမူလေးတွေကိုမိမိရဲ့ချစ်ကြောင်းသဘောကြကြောင်းနှစ်သက်ကြောင်းဒီမူဖလားလေးကိုကာယူပြီးတော့ပြောရတယ်ဆိုရတယ်မိမိရဲ့စိတ်ထဲမှာလည်းကြည်နူးမှုပြည့်ရှိနေရပါတယ်ပြည့်ရခါမှဒီဖလားတွေကိုစကြဝဠာမှာရှိနေတဲ့ဝေဓာတ်ဒီစကြဝဠာမှာရှိနေတဲ့အာကောင်လုံးတော့ဟိုမနီတန်လိုက်တယ်ပေါ့အဲ့ဒါဒီမူဖလားတွေကိုရောက်နေတယ်လို့လည်းအာယူပြုထားပါတယ်ပြောဆိုပြည့်ရခါမှဒီမူဖလားလေးကိုချပါချပြည့်ရခါမှဒီမူဖလားတွေမှာမိမိထားလို့ရတယ်ဝေကြီးလေးကိုထားပြီးတော့မိမိလိုအပ်တာလေးကိုထုတ်ပြီးတော့သုံးပါဆိုတာကမိက10သိန်းဝင်တယ်10သိန်းလုံးထည့်ပြီးတဲ့အခါကျတော့မိကအကဲ5000 1000 2000ဒီကိုထားခဲ့ကြလို့ရတယ်ဒီကိုထည့်ပြီးထားခဲ့ပါကျွန်တော်ဟာလေးကိုမိမိလိုအပ်လိုအပ်တာရှိတဲ့ကိစ္စတွေတော့ကိုအသုံးပြုလို့ရပါတယ်ပြီးတဲ့အခါမှကျတော့ပါလဲဆိုတော့အဲ့ဒီဟိုဝင်တိုင်းဝင်တိုင်းမှာအဲ့လိုထည့်ပေးခြင်းအားဖြင့်အဲ့ဒီကနေပြီးတော့မှဒီပတ်စံကိုလက်လာပါကိစ္စရက်တွေလဲအဓိကတော့ဘာလို့ခေါ်မလဲဆိုတော့မင်္ဂလာရှိရဲ့ကိစ္စရက်တွေအဓိကတော့ဖရာတရားတန်ခါကိစ္စရက်တွေအလှူဒါနကိစ္စရက်တွေဒါမျိုးတွေကိုဒီပတ်စံတွေကိုယူပြီးတောင်းပေးပါမိရဲ့အိမ်မှာရှိနေတဲ့ဖရာကျောင်းဆောင်မှာပြုပြင်မှုတွေဖရာပန်းဝယ်တာမျိုးတွေနော်ဖရာအသီးကတ်တာမျိုးတွေကိုဒီပတ်စံတွေကိုယူပြီးတော့ကတ်ပေးပါအဲ့ဒါမျိုးဆိုရင်ဒီလက်လာပါတွေကတိုးလာစေတယ်ဝင်ဝင်ဟိုထွက်ဝင်နည်းလာစေတယ်ပေါ့ဟိုနောက်တစ်ခါကျတော့ပါလဲဆိုတော့မိမိကဒီပတ်စံကိုတောင်းပေးတောင်းမဲ့အခါမျိုးကြရင်ဘာလို့ပေးရလဲဆိုတော့မိမိမှာအကြောင်းမျိုးကြောင့်ပတ်စံတွေကိုတောင်းချရတယ်သူတယောက်ချင်းစီမှာကမတူကြဘူးသုံးပုံသုံးလေးကသူမှမဟုတ်ဘူးဒီတက်ခါကျရင်မိမိသုံးတဲ့အခါမှာဥမာမိမိကပစ္စည်းတစ်ခုဝယ်မယ်ဆိုရင်ပတ်စံလေးတွေကိုကန်ပြီးတော့ဒီနှလုံးကျွန်တော်တို့ကတော့ဒီအားလုံးဟတ်ချတာတော့ခေါ်တာပေါ့ဒီဟတ်ချကားတော့ဒီဟိုကတ်ပြီးတော့ဩပတ်စံလေးတွေရဲ့ငါနင်းကိုအဝေးကိုပို့တာမဟုတ်ဘူးငါဒီပစ္စည်းလေးကိုငါ့အတွက်အရန်လိုအပ်လို့ဒီပစ္စည်းလေးကိုငါဝယ်တာပါအဲ့ဒါကြောင့်မလို့ကဲငါရှိကိုတော့အမြန်ဆုံးပြန်လာပါငါရှိကိုတော့အမြန်ဆုံးပြန်လာပါမင်းတို့ကငါလက်လွတ်တာမဟုတ်ပါဘူးငါအရေးကြီးလိုအပ်တာမဟုတ်ဘူးငါမင်းတို့ကိုခဏထုတ်ပြီးတော့တုံးလိုက်ရတာပါမင်းတို့ခဏအလဲပို့လိုက်ရတာပါအဲဆိုတဲ့ဟာမျိုးပေါ့အဲ့လိုမျိုးပြောဆိုပြီးတဲ့အခါမှာဒီပတ်စံကိုတုံးပါရပိုင်းတွေလာပိုင်းတွေမှာဟိုဝင်သည်ခတ်သည်ပေါ့ပြန်ဝင်လာစေပါတယ်ကြာနောက်ခုကျတော့ပါလဲဆိုတော့ဒီပတ်စံချီးမယ်ချီးမဲ့အခါကျရင်ကဲပတ်စံလေးငါနေုံချက်ပါတယ်ငါနေုံက
ိုသဘောကျပါတယ်။ငါဘသူရှိကိုဧည့်သည်မြင်းကိုလွှတ်လိုက်တာပါ။ပြီးတဲ့အခါငါ့ကိုရပိုင်းတွင်းလာပိုင်းတွင်းမှာကဲအမြန်ဆုံးငါ့ရှိပြန်လာခဲ့ပါ။ဒီကိုဧည့်သည်လေးနဲ့သွားပို့တာပါ။ဟိုလိုအပ်လို့ပေါ့နော်။သူအရန်အရေးတကြီးလိုအပ်လို့ဆိုတော့ဟိုငါသူ့ရှိကိုသွားပို့ပေးရပါ။ငါ့ရှိကိုအမြန်ဆုံးပြန်လာခဲ့ပါဆိုဒီလိုပြောဆိုပေးရပါတယ်။နောက်တစ်ခွက်ကျတော့ပါလဲဆိုတော့ဒီတခုခုပတ်စံ၃တိုင်း၃တိုင်းမှာဒီလိုမျိုးလေးပြောဆိုပြီးလုပ်ပေးဖို့လိုအပ်ပါတယ်။အဲ့လိုမျိုးဆိုရင်မိမိရှိကိုဘယ်နော်ဘလောက်ပဲခက်ခက်အများဆုံးပြန်ဝင်လာပါတယ်။ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ vascularization လို့ခေါ်တယ်။စိတ်စွမ်းအင်နဲ့ညှို့ယူခြင်း၊သိမ့်ပိုက်ခြင်း၊ဖိတ်ခေါ်ခြင်း၊ဆိုလိုခြင်းပေါ့နော်။ဒါမျိုးလေးတွေကိုပြောလို့ရတယ်။နောက်တစ်ခုကျတော့ဘာလဲဆိုတော့မိမိကပတ်စံအိတ်ပေါ့။ပတ်စံအိတ်တွေထားတဲ့အခါမှာအချို့သူတွေကပတ်စံအိတ်ကိုဘလောက်ပဲဗျာတံပိုးကြီးသည့်ဖြစ်စေနဲ့ညားသည့်ဖြစ်စေနဲ့ဒီဖြစ်စေမလိုအပ်ပါဘူးစီးပွားရေးလုပ်ငန်းရှင်တယောက်နေနေတော့ကောင်စီးပွားရေးသမားနေနေတော့ကောင်ဆိုတော့လို့ခုလုပ်မယ်ဆိုရင်ပတ်စံအိတ်ကိုတတိချာချာလေးထားဖို့လိုတယ်ဗျပတ်စံအိတ်ကပေါက်ပြဲနေရေဆိုရင်လည်းဒီပတ်စံအိတ်ထဲမှာဝင်တဲ့ပတ်စံအားလုံးကအမြဲတမ်းဖတ်ပါဖြစ်ပါတယ်ကြောင်မမီရဲ့ပတ်စံအိတ်ကိုကောင်းကောင်းမွန်မွန်လေးတတ်တတ်ရရလေးဟိုဘယ်လိုခေါ်မလဲဆိုတော့ဒီသုတ်ပြတ်တက်နေတဲ့ပတ်စံအိတ်မျိုးမဟုတ်ဘဲနဲ့တတိချာချာလေးပေါ့နော်ပတ်စံအိတ်ကြီးကောင်းတဲ့ပတ်စံအိတ်တွေထဲမှာပတ်စံထည့်ပါအဲ့ပတ်စံအိတ်ထဲမှာဒီချက်လန်နေတော့တတ်တမ်းကုန်ဆုံးပြီးသွားဖြစ်တဲ့ကတ်တွေ PC တွေနော်လူကံဖြတ်ပိုင်းနေဆက်တစ်ဖြစ်အရေးရာများအားလုံးကိုဒီပတ်စံအိတ်ထဲမှာမထားထားပါဘူးပတ်စံအိတ်ထဲမှာပတ်စံရဲနောက်ပြီးတော့ဥမာလက်ပွင့်စေတဲ့အဆောင်မျိုးတွေလက်ပွင့်စေတဲ့အင်းမျိုးတွေနောက်ကျွန်တော်တို့ကဆိုရင်တော့မွေပွားလို့ခေါ်တဲ့မွေပတ်စံတွေနောက်ဝိဇ္ဇာပတ်စံလို့ခေါ်တဲ့ဝိဇ္ဇာပတ်စံမျိုးတွေထည့်ထားလို့ရတယ်နောက်လက်ရှိမေတော်ရဲ့အဆောင်တွေလက်ရှိမေတော်ရဲ့အင်းတွေဒါမျိုးတွေထည့်ထားပေးလို့ရပါတယ်အဲ့လိုမျိုးဆိုရင်တော့ဒီပတ်စံအိတ်ထဲမှာဟိုဘယ်လောက်ပဲထွက်ထွက်ဝင်လာအောင်ဆက်သေးသေးဖြစ်နေဦးမှာကျိန်းနေပါတယ်နောက်တစ်ခုကျတော့ပါလဲဆိုတော့အချို့သောသူတွေမှာကဟိုမဖြစ်မနေပြလူတွေမှာတုံးကိုတုံးရတဲ့အချိန်မှာဘာပါလဲဆိုတော့ကျမ်းပိုင်ကိစ္စကျမ်းပိုင်ကိစ္စကမဖြစ်မနေတုံးရတယ်တုံးရတဲ့အခါမျိုးကြတော့အဲ့တော့ကျမ်းပိုင်ကိစ္စကိုပြတ်သက်ပြီးတော့မကုံရအောင်ဘယ်လိုကမလဲဆိုတော့လာခွေနေတိုင်းနေတိုင်းမှာမိမိရဲ့အိမ်မှာမိသားစုဝင်အောင်၄ယောက်ရှိရတယ်ဆိုနော်စာရေးလေးနဲ့၄ပတ်စံပေါ့ပတ်စံကမိမိနဲ့ဥမာမိမိကတထောင်ဆိုရင်နောက်စာရေးမှာတထောင်ပဲပေါ့မိမိကဒါလို့မိမိရဲ့အစီအမီလိုမျိုးလဲထည့်လို့ရတယ်ထည့်ပြီးတော့မိရဲ့အဲ့ပတ်စံကြီးထဲမှာအဲ့ပတ်စံလေးကိုထည့်မယ်ထည့်ပြီးရနေပြီးတော့ပတ်နဲ့ကိုလူပါလေလို့ပြောမယ်အဲ့ဒါကိုလားဖွဲ့နေပေါ့လားဖွဲ့နေကိုပချင်လဲတော့6နာရီ8နာရီ10နာရီအပန်ဝင်းကျင်အရင်လဲနေဟိုအရင်လဲမမှောင်သေးဘူးအရင်လဲမလင်းတော့ဘူးဆိုရင်အချိန်မျိုးပေါ့နေဝင်ဗီဒီယိုအချိန်ပေါ်တာပေါ့အဲ့ဒီအချိန်လေးမှာအဲ့စာရေးကိုအိမ်မှာမတော့4ယောက်ရှိရဲဆိုရင်4အိတ်5ယောက်ရှိဆိုတော့9အိတ်2ယောက်ရှိဆိုတော့2အိတ်ပေါ့အဲ့ဒါမျိုးလေးကိုအဲ့ဒီစေယုံစေကန်းတနေရာမှာသွားပြီးတော့ပတ်စံကိုကျဲပါတယ်ဆိုပြီးပြချပေးရပါတယ်အဲ့လိုမျိုးလုပ်ပေးခြင်းအားဖြင့်ဘာဖြစ်လဲဆိုတော့မိမိဒီကျန်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးတော့စီယုံစေကံကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုကျင်းကြေွားပြီးတော့အဲ့အတွက်ကိုကုန်ချင်းနေနေစေပါတယ်အဲ့တော့ဆိုလာကလာခွေနေတိုင်းနေတိုင်းနေတိုင်းမှာလုပ်ပေးပါကိုစောင့်ရဲပေးပါအဲ့ဒါဆိုရင်လည်းအပူဘယ်လိုခေါ်မလဲဆိုတော့ဒီမိမိကျန်းမာရေးပိုင်းဆိုင်ရာလည်းကောင်းနေတယ်ကောင်းမှုနေပါတယ်အဲ့တော့ဒါကိုကြည့်ချင်းအားဖြင့်ပေါ့နော်ကျွန်တော်မွေငဲချင်းမွေကံကောင်းခြင်းပေါ့နော်အဲ့ဒါကိုကျွန်တော်ပြောပြမှုဖြစ်ပါတယ်အကယ်၍ပေါ့ကျွန်တော်ရှိရနေပြီးတော့လက်ဖွင့်စေးယူထားသူရှိရဲဆိုရင်မိရဲ့ပတ်စံကိုလက်လက်ဘာလေးမှာတုပ်တုပ်ပြရတဲ့အပစံကိုရိုက်ရိုက်ပြီးတော့ကဲဒီကိုခဏပဲလွတ်တာပြန်လာပါပြန်လာပါဆိုပြီးတော့ဒီအစီလေးကိုတုပ်တုပ်ပြီးလုပ်မယ်ဆိုရင်အစီအမီချုံးဝင်သေးတယ်နောက်ပြီးတော့လက်ဖွင့်တဲ့ကာလာတွေလက်ဖွင့်တဲ့ရက်တရာတွေပေါ့ဆိုတာကျွန်တော်တင်နေပေးထားတာရှိပါတယ်အဲ့လိုမျိုးတွေကိုလည်းပုံမှန်လေးထားပြီးလုပ်ပေးခြင်းအားဖြင့်လည်းဝင်ဝင်တိုးလာပြီးတော့အဲ့တိုးလာတဲ့ဝင်မျိုးကိုလည်းကျွန်တော်ဒီရရလေးတွေနဲ့ဝင်ငယ်အောင်ဝင်ထွက်နေအောင်လုပ်လို့ရပါတယ်။ကဲအားလုံးပတ်စံကိစ္စနဲ့ပတ်သက်ပြီးတော့ပူပန်ရခြင်းသင်ပန်းရခြင်းကဲမွေးထက်များတဲ့သူတွေအနေနဲ့မွေးထက်များခြင်းတတ်တာပါကြီးဗျာအားလုံးဝင်ငယ်ကြပါစေဗျာ။